ီခင်ဖြစ်သူအတွက်နောက်ဆုံးချိန်ထိအကောင်းဆုံးပြည့်စုံပေးခဲ့ပေမယ့်ဘလို့မှစိတ်မပြေနိုင်ဘူးဆိုပြီးတော့ဝန်ထဲစွာနဲ့ပြောလာခဲ့တဲ့တရုတ်ဆောင်ရှန်အောင်မင်္ဂလာပါပရိသတ်ကြီးရေအကယ်ဒမီများရှင်တရုတ်ဆောင်ရှန်အောင်ရဲ့မိခင်ကြီးဒေါ်သိန်းသိန်းဟောင်းဒီကနေ့19ရက်8လ2024ရက်တနင်္လာနေ့နံနက်12နာရီ43မိနစ်မှာကွင်လွန်နှိမ့်ဆရောက်သွားတာဖြစ်ပါတယ်။တရုတ်ဆောင်ရှန်အောင်ကမိခင်ဖြစ်သူရဲ့ကျမ်းမာရေးအခြေအနေတွေကိုသူ့ရဲ့လူမှုကွန်ရက်စာမျက်နှာကနေမကြာခဏဖော်ပြနေတာဖြစ်တယ်လို့ဒီကနေ့ဆုံးပါသွားပြီးအချိန်မှလည်းတရုတ်ဆောင်ရှန်အောင်ကသူ့ရဲ့လူမှုကွန်ရက်စာမျက်နှာကနေတဆင့်မာတာမိခင်ကြီးအေးချမ်းစွာချုပ်ငိမ့်သွားလေပြီ12နာရီ43မိနစ်19ရက်တနင်္လာနေ့နနက်ဆိုပြီးတော့သူ့ရဲ့လူမှုကွန်ရက်စာမျက်နှာကနေပြောပြလာတာပဲဖြစ်ပါတယ်မိခင်ဖြစ်သူရဲ့ယောဂဝေဒနာဆိုးရွားလာတဲ့အချိန်မှာဆေးရုံမှသာဆေးကုသမှုခံယူနေရတာဖြစ်ပြီးရှန်အောင်ကအနီးကပ်တရားပြုစုဆောင်ရှောက်ပေးနေတာလည်းဖြစ်ပါတယ်မိခင်ဖြစ်သူရဲ့နာရီသတင်းနဲ့ပတ်သက်ပြီးတရုတ်ဆောင်ရှန်အောင်ကဒီလိုမျိုးတွေမရေးချင်ဘူးအမေအင်မတန်ကိုစိတ်ထိခိုက်ရပါတယ်ကျွန်တော်မိခင်ကြီးရဲ့အတွက်ညှိုးငယ်စွာအတိပေးအကြောင်းကြားရပါတယ်ခင်ဗျာဖယားရဟန်းတိန်ကျောင်းကထိန်အလူတရကမကြီးထော်သိန်းသိန်းအသက်63နှစ်ရန်ကုန်မြို့ရန်ကင်းမြို့နယ်ပေါ့ထော်မြားရတနာလန်းနေငကနီပကြီးဦးထွန်းရှင်ဒေါ်လာစိန်တို့၏သမီးဦးတင်မောင်ဤဇနီးဒေါ်ဆူဆူဝင်ဒေါ်ထေထေဝင်ဦးသိန်းဦးဦးမြင့်ဦးဒေါ်ခင်သူမြိုင်အကယ်ဒမီများရှင်ရအောင်တို့ဤချစ်လာစွာသောမိခင်ညီ၈ယောက်မြစ်9ယောက်တို့ဤအဖွားဒေါ်သိန်းသိန်းအသက်62နှစ်သည်19ရက်8လ2024ရက်တနင်္လာနေ့နံနက်12နာရီ43မိနစ်အချိန်မှခွလွန်နှိမ့်ဆရောက်သွားပါသဖြင့်ကျွမ်းကျန်ရေးသောရုပ်ကလပ်ကို21ရက်8လ2024ရက်ဗုဒ္ဓဟူးနေ့2နာရီမှအထက်ပါနေအိမ်မှရေဝေးသုတ်တံသို့ပို့ဆောင်တကြိုပြည့်ဖြစ်ပါကြောင်းအသိပေးအကြောင်းကြားအပ်ပါသည်နေအိမ်မကားများ17နာရီ30တွင်ထွက်ခွာပါမည်ဟုဆိုကမိခင်ဖြစ်သူရဲ့နာရီကိုလိုက်ပါပို့ဆောင်ကြမဲ့သူများအတွက်အသိပေးပြောကြားလာခဲ့တာပဲဖြစ်ပါတယ်။ပြေဥဆောင်ရအောင်ကမိခင်ဖြစ်သူမကွယ်လောက်ခင်ကာလအတွင်မှလည်းသူကိုယ်တိုင်အနီးကပ်ပြုစုဆောင်ရှောက်ခဲ့တာဖြစ်တာကြောင့်တာဝန်ကျတဲ့သားတယောက်လို့ပြောရမှာဖြစ်ပေမဲ့လည်းရန်အောင်အနေနဲ့ကတော့ဘလောက်ပဲပြုစုလိုက်ရပါစေစိတ်နှံ့နိုင်တဲ့စိတ်ခွန်အားတော့မရှိသေးဘူးလို့ဆိုလာခဲ့ပါတယ်။တရုတ်ဆောင်ရှန်အောင်ရဲ့မိခင်ကြီးဒေါ်သိန်းသိန်းကောင်းရပုံဘွားကိုရောက်ရှိစေဖို့အတွက်ပရိသတ်ကြီးကလည်းဆုတောင်းပေးခဲ့ပါအောင်ရှင်။ဒီဝမနုဿနာ။ဟာညာနာ။ကဘီတပင်းလုံးပြူတာမပေါ်မီ။ဘယ်ပဲ။ဟင်းယူစီရဲ။ကဘီတပင်းမအိမ်လို့လုပ်တယ်။အင်းမထွေးသေးကြရော။ဟင်းယူစီ။ဟင်းလာပြီတောင်းမယ်လာပြီတောင်းမယ်တောင်းမယ်ဒါတို့တိုက်ပါပဲတိုက်ပါတိုက်ပါဘုံမီရဲ့တိုက်ပါနော်ဟင်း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 